အားလုံးပဲမင်္ဂလာပါရှင်ဒီနေ့ SSNV Channel ရတော့ကျမတို့ဒီဇင်ဘာလောက်ကအယုဒ္ဓယာလို့ခေါ်တဲ့ထိုင်းနိုင်ငံမှာရှိတဲ့ရှင်ဟောင်းမြို့တစ်မြို့ကိုသွားပြီးတော့လက်ပတ်ခဲ့တာကိုခြားပြသွားမှာဖြစ်ပါတယ်ဘန်ကောက်ကနေတော့2နာရီလောက်ကောင်းမှန်ခဲ့ရတယ်10နာရီလောက်ရောက်တဲ့အခါမှာဒီနေရာကိုကျမပထမအဦးဆုံးရောက်ခဲ့ပါတယ်ဒီနေရာကိုတော့ We Han Pramongkon Bopit လို့ခေါ်ပါတယ်ဒီအထက်မှာဆိုရင်ကျမတို့ဆင်းနုတော်ကြီးတစ်ခုရှိပါတယ်ဒီနေရာကဒီအယုဒ္ဓယာမှာရှိတဲ့အရေးပါတဲ့နေရာတစ်ခုဖြစ်ပါတယ်ဒီအယုဒ္ဓယာမြို့ကတော့ကျမတို့အရင်ခေတ်တည်းကပေါ့နော်ကျမတို့ရဲ့ဘုရင်နေခေတ်တည်းကဒီသူတို့ရဲ့နိုင်ငံတွေကိုဝင်ပြီးတော့ဆင်းနင်းတိုက်ခိုက်ခဲ့တဲ့မြို့တစ်မြို့ဖြစ်ပါတယ်ဒါကြောင့်မို့ဒီချိန်ကြီးထိုင်းလူမျိုးတွေကပြောတာကတော့ဒီမြို့ဟာမြန်မာလူမျိုးတွေကဝင်ပြီးတော့တိုက်ခိုက်စီးနင်းပြီးတော့တမျိုးလုံးကိုမိရှုပ်ဖျက်ဆီးခဲ့တယ်လို့ဆိုပါတယ်သူတို့ရဲ့ဇေဒီပထိုးတွေကိုလည်းမိရှုပ်ဖျက်ဆီးခဲ့တယ်လို့ဒီမှာအားလုံးပြောနေကြတဲ့ရာဇဝင်တစ်ခုပါပဲဒီစင်းလူတော်ကြီးကတော့အချင်း 12.5 မီတာအနံ 6.2 မီတာနဲ့အမြင့် 12.5 မီတာရှိပါတယ်ရှင်ကျမတားရောက်ခဲ့တဲ့အချိန်ကတော့2020ဒီဇင်ဘာလဖြစ်ပါတယ်။တားရောက်တဲ့နေ့ကလည်းညဦးရနေ့ဖြစ်ပါတယ်။ဒါကြောင့်မလို့လူအရန်စီကားတဲ့အချိန်ဖြစ်ပါတယ်။အခုအချိန်မှာတော့ထိုင်းနိုင်ငံမှာကိုဗစ်ဖြစ်နေတဲ့အတွက်ကြောင့်မလို့အားလုံးနေရာတော်တော်များများကတော့ပိတ်ထားခြင်းကိုခံနေရပါတယ်။အဲ့ဒီမှာကျမညဘက်စီမီထွက်နိုင်ရန်အတွက်စီမီလူခဲ့ပါတယ်။ဒီဟာကတော့ကျမတို့ဖျောင်းရည်လေးတွေပါเนาะဖျောင်းရည်ကိုကျမတို့တနင်္လာအင်္ဂါဘုတ်တခုစက်တာပရီတောက်ကြပေါ့နေနံအလိုက်မီးထွင်းရံအတွက်ဒီဖျောင်းစီကိုလူရပါတယ်ဒါကတော့ဖျောင်းစီပါเนาะကျမကတော့ခုနှစ်ရက်သားသမီးတွေအားလုံးအတွက်လူပေးခဲ့ပါတယ်ငွေကိုတော့မိမိစေတနာရှိသလောက်အရှိမထည့်ရတယ်ပြီးတော့ဒီစီမီကွက်ကလေးတွေတဲ့ကိုဖျောင်းရည်ကိုလူတလောက်ပေါ့နော်ကိုကတောက်ကြဆိုရင်လည်းတောက်ကြကြီးပဲလည်းလူနိုင်တယ်စနေဆိုရင်လည်းစနေကြီးပဲလည်းလူနိုင်ပါတယ်ကျမကတော့ခုနှစ်ရက်သားသမီးအတွက်လူခဲ့တာပါထိုင်းနိုင်ငံမှာလေခွေးတွေကိုအရန်အစာကျွေးကြတော့ခွေးရလေခွေးမမ်းမသိဝမ်းမမ်းမသိအဲ့လိုခန္ဓာကိုယ်မျိုးတွေရှိပါတယ်လို့အဲ့နောက်မှာကျမနောက်နေရာတစ်ခုကိုထပ်သွားခဲ့တယ်ဒီနေရာကတော့ထိုင်းအခေါ်ဝေါ်ရတော့ What Phalam လို့ခေါ်ပါတယ်အင်္ဂလိပ်လိုခေါ်ရင်တော့ရာမာလို့ခေါ်တာပေါ့နော်ဆိုရရင်တော့ What Pra Rama လို့ခေါ်တဲ့သဘောမျိုးပေါ့နော်ဒီစာအုပ်ကတော့1912ခုနှစ်မှာတည်ဆောက်ခဲ့တဲ့အစာအုပ်ဖြစ်ပါတယ်တော်ဝင်မိသားစုတွေမိတကြိုရန်အတွက်တည်ဆောက်ခဲ့တဲ့အစာအုပ်လို့ဆိုပါတယ်ဒီနေရာလေးကတော့နောက်တနေရာဖြစ်ပါတယ် What Prasi Sampad လို့အမည်ရပါတယ်ဒီနေရာလေးမှာဆိုရင်ဇေဒီပထိုးတွေကအရှိနဲ့နောက်တန်းစီးပြီးနေတဲ့အနေအထားမျိုးကိုတည်ရှိတယ်လို့မြင်ရပါလိမ့်မယ်ဒီနေရာကိုတော့တက်ဂရိတ် 2035 ခုနှစ်မှာတည်ဆောက်ခဲ့တာဖြစ်ပါတယ်ဒီဇေဒီရဲ့အောက်မှာဆိုရင်တော့တော်ဝင်မင်းမြတ်တွေရဲ့အယိုးစုလေးတွေရှိပါတယ်ဥမာဆိုရင်မိဖုရားတို့ဘယင်းတို့မင်းမျိုးမင်းနဲ့အားလုံးရဲ့အယိုးစုလေးတွေကိုဒီအောက်မှာမြုံနှံထားခြင်းရှိပါတယ်။ဒါကတော့ဒီအယုဒ္ဓယာမြို့မှာရှိတဲ့တော်ဝင်မိသားစုရဲ့အယိုးစုတည်ရှိတဲ့နေရာလို့ဆိုရမှာဖြစ်ပါတယ်။
တရုတ်တရားမျိုးကိုလာမှဆိုရင်တော့ကျမတို့မနက်ပိုင်းလေလူကောင်းနေပြီးတော့ညနေပိုင်းကလည်းလေလူကောင်းနေမျိုးတစ်မျိုးဖြစ်ပါတယ်နေကင်းမဲ့ကြရင်တော့အနှဲငယ်ပူတယ်ပူတယ်ဆိုပေမဲ့လည်းဒီလိုရှေးဟောင်းစီဒီပထိုးတွေရဲ့အကြောင်းမှာအပင်လေးတွေရှိတာရဲ့လေးလေးတွေရဲ့တိုက်ခတ်မှုတွေကြောင့်ကျမတို့အရန်တော့ပူလာရလို့တော့မဟုတ်ပါဘူးเนาะအေးချမ်းလာပါတယ်ကျမတားရောက်လဲပတ်နေတဲ့ချိန်မှာကျမပေါဝင်ချင်းမှာရှိရတဲ့ချို့ဘာသာပြန်နေပေါ့နော်သူတို့ရဲ့ဘာသာပြန်တဲ့အတန်ကိုကျမကြားရတာကတော့သူတို့နိုင်ငံမှာရှိတဲ့ဒီအယုဒ္ဓယာမြို့ကိုမြန်မာတွေကဝင်ရောက်စီနီမီတစ်မြို့လုံးကိုမိရှုဖျက်ဆီးခဲ့တယ်ဆိုတာကိုလူတိုင်းအမြဲတမ်းပြောနေကြတာကိုကျမကြားခဲ့ရပါတယ်ဘာသာပြန်တဲ့ guide တွေရဲ့ပြောဆိုလေးတွေပေါ့နော်ကျမကြားခဲ့ရတယ်တကယ်လဲဖြစ်ပျက်ခဲ့တာမို့လို့ကိုကတော့အမှတ်တရအနေနဲ့အားလုံးကိုဒီမှာပြန်လည်မျှဝေခြင်းဖြစ်ပါတယ်ဒီစီးရီးတစ်ခုရဲ့အောက်မှာအယိုးစုတစ်ခုစီရှိပါတယ်နော်ဒီနေရာလေးကတော့ကျမတို့ White Tie Watthanalam လို့အမည်ရပါတယ်ဒီနေရာလေးကို1630ခုနှစ်မှာတည်ဆောက်ခဲ့တယ်လို့ဆိုပါတယ်အရှိမမြင်ရတဲ့အရာကလည်းမင်းစကြိုဆက်တစ်ခုဖြစ်ပါတယ်သူတို့ကတော့ဒီနိုင်ငံမှာကတော့အများအပြားเนาะကျမတို့ what ဆိုတဲ့နေရာမှန်သမျှကတော့မိတကြိုဆက်တရှိကြပါတယ်လို့ဒီနေရာကကြောက်ဖြာမြင့်ရဲ့ဘေးနားမှာတရှိတယ်နေဘက်တော့ရင်တော့အရန်ပူပါတယ်ကျမတို့မနက်ပိုင်းနဲ့ညနေပိုင်းဆိုရင်တော့တော်တော်လေးကိုလေးလာကျင်စရာကောင်းတဲ့နေရာတစ်ခုဖြစ်ပါတယ်ရှင်ဒီပောင်းဝင်းကျင်မှာကျမတွေ့ခဲ့တာကတော့ထိုင်းလူမျိုးတို့ကသူတို့ရဲ့ရိုးရာဒလီပုံစံအတိုင်းထိုင်းဝစ်စာလေးဝစ်စာပြီးလာရောက်ပြီးတော့တပုံရိုက်ကြတယ်တချို့ကလည်း pre welding တွေ့လာပြီးတပုံရိုက်ကြတာမျိုးတွေရှိပါတယ်ဒီမှာရှိတဲ့ဆင်းမှုတော်တွေအများစုကတော့ဥကောင်းတွေမရှိတော့ပါဘူးသူတို့ကတော့အမြဲတမ်းပြောတာကသူတို့ရဲ့ဒီအယုဒ္ဓယာတစ်မြို့လုံးကိုမြန်မာလူမျိုးတွေကမိရှုဖျက်ဆီးပြီးတော့လုတ်တဲ့အတွက်ကြောင့်မလို့သူတို့စီဒီပထိုးတွေအကုန်လုံးယူရင်းခဲ့တယ်လို့အိမ်မှာရေးထားပါတယ်ရှင်စစ်ဆိုတာကတော့နိုင်ငံတိုင်းရှိတဲ့ကြပါတယ်ဟိုအရင်တုန်းကဘေးရင်အောင်ကြော်တင်အောင်ရထားခစ်ကသူတို့ရှိကိုဝင်ရောက်တိုက်ခတ်မှုတွေသူတို့ဘေးရင်အောင်ဆိုရင်ကောင်းကောင်းသိတာပေါ့ရှင်သူတို့ခေါ်ရောဘူးလင်းအောင်ဘူးလင်းအောင်လို့ခေါ်ကြတာပေါ့အမှန်တရားလေးပါပဲနော်ဒီဟာကတော့ကျမတို့ကြောက်ဖြာမြင့်ကြီးဖြစ်ပါတယ်ဒီကြောက်ဖြာမြင့်ကြီးကဘန်ကောက်ကနေပြီးတော့စီးဆင်းလာတဲ့မြင့်ဖြစ်ပါတယ်ရှင်ဒီစီရီပထိုးရဲ့ဘေးနားမှာကြောက်ဖြာမြင့်အကြီးကြီးရှိပါတယ်အယုဒ္ဓယာကသွားလည်ဖို့ကောင်းတဲ့မြို့တစ်မြို့ဖြစ်ပါတယ်အစားတောက်လည်းစုံငင်တယ်ပြီးတော့သူတို့ရဲ့ရိုးရာရင်ကျင်းမှုကိုလည်းလေ့လာနိုင်ပါတယ်စီရီပထိုးတွေလည်းအများအပြားတရှိတဲ့မြို့ဖြစ်ပါတယ်လက်ညှိုးထိုးမလွှဲပါဘူးရှင်စီရီပထိုးကတော့အဲ့နောက်မှာကျမကနေလက်စားစားခဲ့ပါတယ်ဒီတစ်မျိုးလုံးကိုကိုကလမ်းလျှောက်ပြီးတော့မသွားနိုင်ဘူးဇေယျပထိုးကြားတဲ့လေလမ်းလျှောက်ဖို့သွားဖို့အခက်အခဲဖြစ်နေရဆိုရင်အခုလိုမျိုးဆင်လေးတွေငှားစီပြီးတော့လည်းသွားရောက်လည်ပတ်နိုင်ပါတယ်ရှင်ဆင်ဂိတ်ကတက်တက်ရှိပါတယ်မိမိကသွားတဲ့ကိုကဆင်ဂိတ်ကိုသွားပြီးတော့အဲ့မှာဆင်းနဲ့စီပြီးသွားနိုင်ပါတယ်ဒါကတော့ကျမသွားပြီးတော့နေလက်စားစားခဲ့တာပါဘန်ပွန်ဖတ်ပါနေလဲစားကိုတော့အရင်မြို့မှာနေစားခဲ့ရတယ်။နေကလည်းအလုံးပူပါရဲ့နော်။နှွေရသည်ဆိုရင်တော့တော်တော်လေးကိုမလွယ်ပါဘူး။ဒီမှာအများပြားကတော့ဓာတ်ပုံကိုဖက်ရှင်ပုံစံကြကြလာပြီးတော့ဓာတ်ပုံရိုက်ကြတာပုံပြီးများပါတယ်။ထိုင်းလူမျိုးမျိုးသမီးတွေကဖက်ရှင်ကြကြကြိုက်ကြတယ်။အဲ့တော့ဒီမှာ decoration လေးတွေကလည်းရှိရကြအောင်ဒီမှာလာပြီးတော့ဓာတ်ပုံရိုက်ကြတာကိုကျွန်မတွေ့ခဲ့ရတယ်။ဒီလေစားကလည်းစားကောင်းခဲ့ပါတယ်ပုံမှန်ပဲပေါ့နော်ဒါပေမဲ့လူဈေးကတော့ဘန်ကောက်ထက်တော့အနည်းငယ်ပိုပြီးခဲ့ရပါတယ်ရုပ်တရားကလည်းမြင့်နဲ့ကန့်နေလို့လားတော့မသိပါဘူးပဇွန်လုံးပေါ်ပါတယ်ရှင်ပဇွန်ကလည်း river ပဇွန်ပေါ့နော်မြင့်ပဇွန်ပါပဲပဇွန်တစ်ကောင်ကင်နာတာဆိုရင်အဲ့မှာဆိုရင်ကျွန်တော်ကုန်းဖောင်းလို့ခေါ်ပါတယ်တစ်ကောင်တစ်ကောင်ဒရန်းနီနီလောက်ကြီးပါတယ်တစ်ကောင်တော့100လောက်ပေးရပါတယ်ရှင်
ဲနေစားစားပြီးတဲ့နောက်မှာတော့အချိန်က2နာရီခွဲလောက်ဖြစ်ပါပြီ။အဲ့လိုအချိန်မှာကျမနောက်တစ်ခုကိုဆက်ပြီးတော့သွားခဲ့ပါတယ်။ဒီနေရာကတော့ကျမတို့ခေါ်ဝေါ်ကတော့ Wat Phanan Chin လို့ခေါ်ပါတယ်။ဒီဗုဒ္ဓရုပ်ဘွားတော်ကတော့သူတို့ရဲ့တော်ဝင်အလွာဒုတိယအလွာလာရောက်တဲ့နေရာလို့ဆိုကြပါတယ်။သူတို့မှလည်းပထမအလွာဒုတိယအလွာရှိပါတယ်။ဒီဗုဒ္ဓရုပ်ဘွားတော်ကိုတည်ဆောက်ခဲ့တာကတော့1869ခုဖြစ်ပါတယ်။အကျယ်ကမီတာ20ရှိပါတယ်။အမြင့်က19မီတာရှိပါတယ်။သူတို့ဆိုရကတော့တရုတ်နယ်ပါးတွေဒီမှာလာရောက်နေထိုင်တဲ့နေရာတစ်ခုဖြစ်ပါတယ်လို့ဆိုပါတယ်ရှင်။ဒီနေရာမှာတော့ရုပ်ပွားတော့အကြီးရှိတဲ့အပြင်ကိုရုပ်ပွားတော့တိတိလေးလေးရှိတဲ့နေရာကြီးလည်းအများကြီးရှိပါတယ်ရှင်ရှင်ဟောင်းရာဇဝင်ရုပ်ပွားတော်တွေလည်းဖူးမြော်ကျင်တယ်ပြီးတော့ရှင်ဟောင်းရာဇဝင်ကိစ္စတွေလည်းကိုကသိကျင်တယ်ဆိုရင်တော့အယုဒ္ဓယာကိုတွားရောက်လည်းပဲတင်တယ်လို့ယူဆပါတယ်ကျမတို့မြန်မာလူမျိုးတွေထိုင်းနိုင်ငံကိုလာရောက်တဲ့အခါမှာအယုဒ္ဓယာကတွားရောက်လည်းပဲတင်တဲ့မြို့တစ်မြို့ဖြစ်ပါတယ်လို့အကြံပြုပါရစေရှင်ရှင်းမမြင်ရတဲ့ဗုဒ္ဓရုပ်ပွားတော်ကတော့ကျမတို့လူအများအပြားရွှေသင်္ကန်းကပ်နေတဲ့ဗုဒ္ဓရုပ်ပွားတော်ဖြစ်ပါတယ်။ဒီကဒီဇင်ဘာ31ဖြစ်ပါတယ်။သူတို့ရဲ့လက်ခံတဲ့နေကြတော့နှစ်ခုပေါ့ဒီဇင်ဘာ31ရက်ဇန်နဝါရီ1ရက်နေ့ရဲ့အဲ့နှစ်ရက်ကသူတို့အလှူတက်အများစုပြုလုပ်ကြပါတယ်လို့ပြီးတော့ကျမတို့တကြံပေါ့နော်ဒီမှာတော့ဆုံကရန်လို့ခေါ်တာပေါ့ဒီလိုအချိန်မျိုးတွေလည်းကုသိုလ်ပြုတာတော်တော်များများလုပ်ကြပါတယ်။ဥပမာဆိုရင်ဘုန်းကြီးကျောင်းသွားပြီးတော့ကုသိုလ်ပြုတာမျိုးတွေသင်္ကန်းကတာမျိုးတွေဒီလိုအခြေမျိုးမှာလုပ်ကြပါတယ်။နောက်တစ်နေရာကတော့ကျွန်မသွားခဲ့တဲ့နေရာကဝတ်ရိုင်ထိုင်မွန်ခွန်လို့မိရပါတယ်။ဒီနေရာကို BC 2135မှာဆောင်လုပ်ခဲ့ပါတယ်။ကျွန်မတောက်ခဲ့တဲ့ရက်ကဒီဇင်ဘာ31ဖြစ်တဲ့အတွက်ကြောင့်မလို့လူအများအပြားကတော့တည်ရှိနေပါတယ်။ဒီအောက်ကနေပြီးတော့အပေါ်အမြင်အထိကိုထောက်လျှောက်တက်ခဲ့ရပါတယ်။လေကတစ်ထည့်နဲ့တစ်ထည့်အကွာဝေးကတော့အလုံးမင်းမြင့်လာပါတယ်။ရာကတော့ကျွန်မတို့ခက်လေဒီကလေးပါဒီကနေပြီးတော့ကျွန်မတို့တစ်ဖက်တစ်ချက်ကိုလည်းသွားပြီးတော့ဆက်ပြီးရှောင်းနိုင်တယ်။အဲနောက်မှာကျွန်မကအပေါ်ကိုဆက်တက်ခဲ့တယ်။တော်တော်မြင့်မြင့်အထိကိုကျွန်မတက်ခဲ့ပါတယ်။နှစ်ပေါင်းများစွာကြာတော့ငလျင်တန်နေကောပြီးတော့ကြာမြင့်မြင့်ဖြစ်တဲ့အချိန်နေကောစစ်ပွဲတွေရောဖြစ်လာတာကြောင့်ဒီစီဒီပထိုးတွေကလည်းပျက်စီးနေပါပြီ။ဒါပေမဲ့လို့လည်းအပေါ်ကနေပြီးတော့ကြည်လိုက်ရတဲ့မြင်ကွင်းကတော့အလိုမင်းတာရပါတယ်။ဒါကတော့အပေါ်ဆုံးပါနော်။အပေါ်ဆုံးကိုကျွန်မရောက်ခဲ့တယ်။တနေ့လုံးသွားနေတဲ့လူလဲကြောင်ချီးရုပ်ကိုဖြစ်နေပါပြီရှင်။အဲ့မှာလူတွေအများကြီးအုံကြည့်နေတော့ကျွန်မလည်းဝင်ပြီးတွေးကြည့်ခဲ့ပါတယ်။အဲ့ဒါဘာလဲဆိုပြီးကျွန်မကြည့်လိုက်တဲ့အချိန်မှာတော့အထိတ်ထန်နဲ့ပတ်စံပြစ်ချရတဲ့နေရာပါရှင်အထဲမှာပေါက်ကလေးတီးတီးလေးရှိတယ်အဲ့ကလေးမှာရှိတဲ့ပေါက်ကိုဝင်အောင်ပတ်စံပြစ်ချရပါတယ်လို့ကျမပြစ်ချခဲ့တဲ့ချိန်က6ချိန်တော့တော့ရှိပါမယ်ဒါပေမဲ့လို့ကျမ5ချိန်တိတိဝင်ခဲ့ပါတယ်အထိတ်ထန်လေးတစ်ခုတော့လုပ်ခဲ့ပါတယ်ဒါကတော့ SSMP ဒီချိန်မှာအောင်မြင်ပါစေဆိုတဲ့အထိတ်ထန်လေးတစ်ခုပါပဲရှင်ဒီအပေါ်ကိုတက်တုံးကတော့မတိတာပဲလို့ဆင်းတဲ့ခါမှာတော့အရန်တိတာပါတယ်အရန်ဆောက်ဆောက်ကြီးတွေဆင်းရတဲ့အတွက်ကြောင့်လို့
အောက်ပြန်ရောက်တဲ့အခါမှာသူကတော့တော်တော်လေးကိုနားလာပါတယ် view ကတော့အရင်လာပါတယ်တချို့ကလည်းဒီမှာဒီရုပ်ပွားတော်တွေကိုသင်္ကန်းတွေကတ်ထားတာကိုမြင်တွေ့ရပါလိမ့်မယ်ဒီသင်္ကန်းတွေကမိမိငွေချေးပေးပြီးတော့ဝယ်ပြီးတော့တက်ပြီးတော့ကိုယ်တိုင်ကတ်လူနိုင်ပါတယ်ယောက်ျားလေးပါရင်ပေါ့နော်ဒါကတော့ကျမရဲ့ရုပ်တရား triple တစ်ခုဖြစ်ပါတယ်အဲဒီနောက်မှာကျမဘန်ကောက်ကိုပြန်ပြီးတော့မောင်းခဲ့ပါတယ်လမ်းတစ်လျှောက်မှာတော့ဒီလိုစင်နေတွေ့ခဲ့တယ်ပြီးတော့တချို့ကလည်းရုပ်တရားကိုလာတညာအိတ်လဲပတ်ပြီးတော့မှပြန်တဲ့သူတွေလည်းရှိပါတယ်ဘန်ကောက်မြို့ကတော့ရုပ်တရားနဲ့တိမ်မဝေးတာကြောင့်မလို့ကျမတို့မနဲ့လာညနေပြန်လို့ရတဲ့အနေအထားတစ်ခုဖြစ်ပါတယ်ရှင်အဲ့နောက်မှာကျမလူတီဆိုင်မိုင်လေးဝယ်ခဲ့တယ်လူတီဆိုင်မိုင်ဆိုရင်ထိုင်းနိုင်ငံမှာနေတဲ့သူတွေလည်းသိနိုင်ပါတယ်ထိုင်းနိုင်ငံကိုလာလေတဲ့သူတွေလည်းသိနိုင်ပါတယ်ဒီအမြင်လေးတွေကတော့တခြားအမြင်လေးတွေဖြစ်ပါတယ်လူတီဆိုတာကတော့ကျမတို့ပလာတာလို့ဆိုလိုခြင်းဖြစ်ပါတယ်ပလာတာတဲကိုဒီအမြင်လေးတွေထည့်ပြီးစားရတဲ့အနေအထားလေးတစ်ခုဖြစ်ပါတယ်သူကတော့ဒီနေ့က3ဒုတ်တရားဆိုတဲ့အတွက်ကြောင့်မလို့ကျမဒီမှာ3ဒုတ်တရားဝယ်ခဲ့တယ်ဘီနာအိမ်လည်းလက်ဆောင်ပြင်းရန်အတွက်ကျမဝယ်ခဲ့ခြင်းဖြစ်ပါတယ်ကျမကိုဒီလူတီဆိုင်မှန်ဗမာဝယ်လေလို့မေးရင်တော့ကျမကစီဆိုင်မှာကားရက်ပြီးတော့လူတီဆိုင်မှန်ဝယ်ပါတယ်စီဆိုင်ဒီမှာဆိုရင်စားတောက်ဆိုင်ကြီးအများပြားရှိတယ်ဒီလိုလူတီဆိုင်မှန်ရောင်းနိုင်လည်းရှိပါတယ်မိမိစိတ်ကြိုက်ဝယ်နိုင်တယ်တချို့နေရာတွေလည်းတစ်ထုပ်ကို50ပေးရတယ်တချို့နေရာတွေလည်း3ထုပ်တရာအဲ့လိုမျိုးလေးတွေရှိပါတယ်ဒါကတော့ဒီလူတီဆိုင်မှန်ပေါ့နော်အောက်ကပလာတာရက်ကလေးတွေကိုသူဒီမှာလုံးပြနေတဲ့နေရာလေးတစ်ခုဖြစ်ပါတယ်ရှင်စားလို့ကောင်းတယ်ချိုတယ်စိတ်တယ်ဒီသူ့ရဲ့အရွက်ကစိတ်စိတ်လေးဖြစ်တယ်အမြင်လေးတွေကတော့တကြားမြင်ချောင်းလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ချိုပါတယ်ဒီဟာရဲ့မူရင်းကတော့အစ္စလမ်လူမျိုးတွေလို့သူတို့ဆိုပါတယ်ရှင်ဒီကတော့ဝယ်လာတဲ့လူစီဆိုင်မိုင်လေးတွေပါချောင်းလေးတွေနဲ့ပါသုံးတော့ဝယ်လာသုံးတော့သုံးတော့တရားတဲ့သုံးတော့ဝယ်လာစားရမလဲပြောပြပါမေဒီဆိုင်မိုင်လုံးလေးကိုဒီလိုလေးထုံးလိုက်ပါသူကလေသူတို့အထက်လိုက်ကြီးပေးလိုက်တာနော်အဲ့ဒါကိုလေတလွှာချင်းကွာကိုခွာပါလေခွာရတယ်လွယ်ပါတယ်နော်လို့ခွာရပါတယ်ဒီတော့ခိုင်းပြန်အဲ့အောင်တော့ငါပါဘယ်ရတာတူတူပဲနေအောင်လဲစားစားလက်နဲ့တော့စားရတယ်ဟုတ်လက်ကတော့တေးချာစိတ်ကြည့်သွားပြီနော်ကွန်ပလိန်းတော့မတက်ကိုလက်နဲ့ကိုစားတာလက်ကတေးချာစိတ်ကြည့်ပြီဒီစပွဲကလည်းအကောင်းနဲ့ကိုတုတ်ထားနော်ကွန်ပလိန်းတော့မတက်နဲ့နော်ကျတော့လေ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 Home. Good night.